န်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်ရှင်ရဲ့ဖန်ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒုတာဒေါက်တာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်း39တရားတော်ကိုနာကြားရတော်မှာဖြစ်ပါလေရှင်ဘဝဖြောင်ဖြောင်တစီတစောင်းဘဝဖြောင်ဖြောင်တစီတစောင်းလို့ပြောလာခဲ့တယ်ကိုဘဝကိုဖြောင်ဖြောင်ဖြောင်အောင်လာအောင်နေလာခဲ့တာပေါ့နိအဲ့လိုနေလာတဲ့အခါမှာကိုတော်လို့ဘဝဖြောင်နေဆိုတာလည်းရှိတယ်ဒါမဲ့ရှားပါတယ်ဒီကတော့ဆရာသမားကောင်းနဲ့တွေ့လို့ဖြောင်နေဆရာသမားနဲ့တွေ့လို့ကိုကောင်းပြီးကိုဖြောင်လာအမေကောင်းအဖေကောင်းအမေဖြောင်အဖေဖြောင်မိကောင်းဖကောင်းဆရာသမားကောင်းတွေဖြောင်းလဲဖြောင်းကောင်းလဲကောင်းလို့ကိုဖြောင်းလာတာကိုကောင်းလာတာလို့ဒါလိုပဲမြင်ရ။ဖုံမုံတို့ဘဝနဲ့ချီပြီးပြောလာတဲ့အခါမှာဖုံမုံတို့ဘဝမှာရွှေဘော်များတင်လို့ပြောရအောင်နေခဲ့ဘူးတယ်။တရလုံးတရွာလုံးကတထေးအိမ်ဆိုပြီးတော့ဝိုင်းပြီးတော့ကြည်ကြငေးကြဟိုဖုံဖုံတို့ကဘာရှိအောင်ပါလဲတရဏတန်သုံးတန်လေးတန်ငါးတန်ဆိုတော့တရက်လုံးတရွာလုံးကဝိုင်းချီတာခံရတဲ့ဘဝလေးနေခဲ့ဘူးတယ်ဆင်းဆင်းရဲနွံ့နွံ့ပါပါလေးနေခဲ့ဘူးတယ်ဆင်းရဲတာမှလည်းတော်တော်ကိုဆင်းဆင်းရဲနွံ့နွံ့ပါပါနေခဲ့ရအဲ့လိုနေခဲ့ရနေပြီးတော့ပြန်ပြီးတော့ဘဝမှာအဆင်ပြေပြီးတော့တိုးတက်လာတာလည်းရှိအဲဒီသုံးခုပေါ့လေဒီသုံးခုဆိုတာကချမ်းချမ်းသာသာနေရတစ်ခုဆင်းဆင်းရဲနေရတာတစ်ခုပြန်ပြီးအဆင်ပြေလာတာတစ်ခုဒီသုံးခုမှာဘာလို့ချမ်းချမ်းသာသာနေရကနေပြီးတော့ဆင်းရဲသွားရတာလဲအဲ့ဒီအချက်ဟာဘုံဘုံဘဝမှာအသေးခိုက်အောင်ထိဆင်းရဲသွားတဲ့အကြောင်းရင်းကိုစွဲနေဘယ်သူမှမချေနပ်တာတော့ဘယ်သူမချေနပ်တာတော့တို့ဆင်းရဲသွားတယ်ဘယ်သူမချေနပ်တာတော့ဆိုတော့မချေနပ်တာရဲ့လို့တော့မမြင်ဘူးပေါ့လေအဲ့ဒါကတပိုင်းပေါ့အဲ့ဒါလည်းတသက်ပြောပြပါဦးမယ်ဒီလောက်ချမ်းချမ်းသာသာအနေဆင်းရဲသွားတာဒါကိုအမြင်ပေါ့လေနောက်တစ်ခုဆင်းရဲရကနေပြီးတော့ပြန်ပြီးအဆင်ပြေးလာတယ်ဆိုတာအခုပထမဦးဆုံးတော့ဒါလေးပြောခြင်းဖုံဖုံတို့ဘယ်လောက်ထိဆင်းရဲခဲ့တယ်လဲဘယ်လောက်ထိဆင်းရဲခဲ့တယ်လဲဆိုရင်မိသားစုညီကိုမောင်နှမတွေအခုဆိုရင်တော့ညီကိုမောင်နှမ10ယောက်ရှိတယ်လို့ပြောလို့ရတာပေါ့အဲ့ဒီချိန်တုန်းကအကို9တန်း6တန်းကစားဆင်းရဲတာမှာ6တန်း9တန်း8တန်း9တန်း10တန်းမှာအဖေရှိတယ်အမေရှိတယ်ညီကောင်မောင်နှမရှိ5 6ယောက်ပေါ့ဒါလောက်ရှိတာအိမ်မှာပတ်စံ10ရှိဖို့ကိုပဲဟိုတော်တော်ပင်ပင်ပန်းပန်းရှာဖို့ရမလွယ်ဘူးပေါ့အဖုံဖုံတို့အဲ့ဒီဘဝကနေဘလို့ရုံးတက်လာတာလဲဘလို့ကြောင်းနေလာတာလဲဘလို့အင်ဂျင်နီယာဖြစ်လာတာလေလို့မေးကိုဘဝကိုမိသားစုအကြောင်းပြောချင်တာပေါ့ဘုရားရှင်ကိုရောမြတ်ကြီးမိန့်တော်မူတာတော့ရှိပါလေအင်္ဂုတ္တရနိကေမှာစီးပွားပြက်ချောင်းဆိုတာရှိတယ်စီးပွားတက်ချောင်းဆိုတာရှိတယ်စီးပွားပြက်ချောင်းကိုပြောရင်စီးပွားတက်ချောင်းကိုကြောင်းမြန်ပြန်နိုင်ရင်သိတာပေါ့မြန်မာလူပဲပြောပါမယ်ပြောက်တာကိုမရှာဘူးပြက်တာကိုမပြင်းဘူးဆင်းခြင်းညာမရှိဘူးပညာရှိကိုဥထိတ်မထားဘူးအဆုံးမမခံဘူးပေါ့အဲ့ဒီလေချက်သွားတွေ့ရဟုတ်တယ်ပြောက်တာမရှာရင်ပြက်စီးတယ်ပြက်တာမပြင်းပြက်စီးတယ်ပူပြက်ကုန်ပြောက်တာမရှာရင်ပြန်မရတော့ဘူးဘုမုန်းတို့ဒီတရားလေးတွေဟောတဲ့အခါမှာမင်းတို့မင်းကြီးလက်ထက်ကတထေးကြီးတယောက်အလုသမားတွေကိုပတ်စံရှင်သူရှိတဲ့ဗန္ဒအတိုက်အိမ်အပေါ်ထက်ကနေပြီးတော့ငွေတင်းငါးပြားတွေရည်တော့ငွေတင်းငါးပြားတစ်စီးကရှေးတုန်းကတော့အိမ်ကြီးရခိုင်ခေါ်မှာပေါ့လေကျွန်းနေနဲ့ကျွန်းပြားကြီးတွေခင်းအဲ့ဒါဒင်းငါးပြားလေးချက်စီလေးတစ်စီးဟာကြမ်းကြမ်းနေလိမ့်ပြီးအောက်ကြအောက်ကြသွားပြီကြွတ်တွင်းနေကြတာအဲ့ဒါအောက်ဆင်းရှာမတွေ့အောင်နောက်ကြတော့ကြွတ်တွင်းနေကြတာနေမှာပဲဆိုပြီးတော့သ
ူအလုသမားတွေကိုပြောတယ်အေးဒင်္ဂပြလေးတစ်ချက်တော့ဒင်္ဂပြလေးတစ်စီတစ်ချက်စီပေါ့လေကျွေးနေကြသွားတယ်အဲ့ဒီကျွေးနေကြသွားတဲ့ချက်စီမင်းတို့ရအောင်ယူနိုင်ငါးချက်ပြီးမယ်အပေါ်ရန်ကြည့်ရင်တော့ဒါကြီးဟာသူကတစ်ချက်ပြန်ရမှာငါးချက်တောင်ဆူချမယ်ဆိုရင်ဘာလုပ်တော့မှာတော့လေးချက်တောင်ရှုံးသေးတယ်လို့မြင်냐အဲ့ဒီအကြောင်းလေးငယ်ကလေးကအဖိုးတွေအဖွားတွေအဖေတွေအမေတွေစီကကြားခဲ့ဘူးတော့လေသဘောကျလိုက်တာဟောလုံအားကကိုအတိအမှတ်ပြုပြီးငါးချက်ပေးလိုက်တာလုံအားရှိလို့ရှိရင်လုံအားတာအသုံးချရင်ပျောက်တဲ့ပြည့်စည်ဆိုတာမရှိတော့ဘူးဟောပျောက်တာကိုရှာတဲ့စိတ်ဓာတ်ကလေးဒါကိုတံမိုးထားတာပါလားလို့နေကလေးကအဲ့ဒါလေးသတိထားမိတယ်ဒီလိုပဲပျောက်တာမရှာပြက်တာမပြင်းပြက်တာမပြင်းလဲဆက်ပြက်ရောပေါ့တခုပြက်တာမပြင်းကြာတယ်ပါလိုက်ပြက်ကုန်ဒါတွေလည်းနောက်ကြုံရင်ပြောပြပါမယ်ဘုရားခေါ်တရားလေးဆိုတော့ပျောက်တာကိုမရှာဘူးပြက်တာကိုမပြင်းဆင်းခြင်းညာမရှိဘယ်လှုပ်လှုပ်လှုပ်ဆင်းခြင်းညာအတိညာပေါ့လေအတိညာမရှိဘူးပညာရှိဟာအမှုမထားတယ်ဥထိတ်မတင်ဘူးပညာရှိထံနီးမခံဘူးဆိုပြက်စည်းတာပဲဒါပြောင်းပြန်ပြန်လိုက်ရင်တော့ပျောက်တာကိုရှာမယ်ပြက်တာကိုပြင်မယ်ဆင်းခြင်းဉာဏ်ရှိမယ်ပညာရှိအမှုထားမယ်ဒါကြီးပွားကြောင်ဒီနေရာမှာအိမ်ငါဘလို့ကြောင့်တလို့ဆင်းရဲရာကနေတလို့အင်ဂျင်နီယာဖြစ်အောင်ဒီကြောင်းထားနိုင်ညီဒီညီမတွေထဲမှာလည်းဘောရတဲ့သူတွေရှိအဲဒီလိုပညာရေးတော်လာအောင်ထားနိုင်တာလေစာရေးတောက်ရေးတောင်ခက်ရတဲ့တည်းဆိုတော့အေးဖုံမုံတို့အမေကိုပဲတော်တယ်ပြောရမလားအဖေကိုပဲတော်တယ်ပြောရမလားမိကောင်းဖခင်ရခဲ့တာတော့တည်ချတာပေါ့အဖေလုတဲ့သူကစီဝါရှာတဲ့အနေနဲ့အပြင်းထွက်တယ်အဲဇက်ပွဲကတယ်ပြောရမှာပေါ့ဒီအကြောင်းတွေလည်းပြောပြပါမယ်အဖေဇက်ပွဲကရတဲ့အကြောင်းဘာလို့ကရတာဇက်ပွဲကတုန်းကကိုဘလို့ခံစားရတာအဖေဇပွဲကတည်းကစီလိုက်ပြီးကိုယ်ဘလို့ပွဲထွက်ရတာဒါဒီလဲကြုံရင်ပြောပြအဖေကတနေတကြီးမော်လမြိုင်ပေါ့လေမန်လေးမော်လမြိုင်မော်လမြိုင်ကိုအဓိကကြတယ်မော်လမြိုင်မှာပွဲကတာဇပွဲကမိုးရင်လေးလကနေလွှင်းကျန်တဲ့ရှစ်လကမော်လမြိုင်မှာအဖေမရှိတဲ့ကာလမှာအမေနဲ့ပဲနေရတာအမေနဲ့ပဲဒူးဒူဘောင်ပဲစီးပွားရှာကြတယ်ဈေးရောင်းတယ်အလုတ်ချမ်းလုတ်တယ်ဟိုးအလိုပဲလုတ်ဖုံဖုံတို့တဖြည်းဖြည်းချင်းကြီးပွားအောင်တိုးတက်အောင်ဆိုတာအမေရဲ့အစီအမံလို့ပြောရမှာသားရီသမီးတွေကလည်းအမေစကားမိဘစကားနားထောင်တာလည်းပါမှာပေါ့အိမ်ကဝက်ကတ်ခုတ်ကြတယ်ဝက်ကတ်လုတ်ကြတယ်အရင်တုန်းကတော့ပိုင်ရှင်းနောက်တဖြည်းဖြည်းလေးစီးပွားကပြက်ပြက်လာတော့ကိုယ်တိုင်ဝင်လုတ်လာနောက်ဖုံဖုံတို့ကိုယ်တိုင်ကိုဝက်ကတ်ရက်ဝကတ်30ရဲ့ငားမှုရတယ်မနဲ့၅ချက်ရဲ့တမတ်ရတယ်အချက်ကလေး၅ချက်အမိုးကတဲ့တက်ကြဲတို့တဏိတို့မိုးတဲ့သူဆိုတက်ကြဲတဏိနဲ့အာယုံပြုပေါ့အညာဒေသတော့ဝကတ်သိတယ်ကိုကိုတိုင်းခုတ်လို့ရှိရင်တစ်ချက်ခွဲရတယ်30အချက်30ခုတ်လဲခုတ်ရက်လဲရက်ခုတ်ခတ်တက်တက်ဆို30ရက်ခဆိုငားမှုရက်ခဆိုအဲဟုတ်တယ်တစ်ချက်ခွဲပဲရတယ်ရက်ခဆိုငားမှုခုတ်ခဆိုတစ်ချက်အဲ့ဒါတမနဲ့အစိုးဟိုးကြီးမနဲ့၄နိုင်ဆိုထား၄နိုင်ဤထအကြောင်းမသွားခင်ရေမချိုးခင်ရက်လိုက်တောက်တောက်တောက်နဲ့ဆဲကြပြီးသွားငါမှုရအဲတမတ်မဟုတ်ဘူးယူတယ်တမတ်စုတာပေါ့ကိုလည်းရက်တယ်ကိုညီလေးညီမလေးလည်းဝကတ်ရက်တယ်ဒီလှုပ်လှုပ်အိုးဒါတွက်ကြည့်ပေါ့ရတဲ့အချိန်လေးကိုအပြောင်းမခံမင်းနဲ့ဟိုပစ္စည်းပြောက်ကိုရှာတာတော့ကိုကောင်တအားသဘောကျကျွတ်တွင်းတွင်းမှာတကြက်အလဟတ္တဖြစ်ဘဒုမှာသုံးစားမရတဲ့ငွေကိုငါးချက်ပြီးပြီးရှာခိုင်းတဲ့တထေးကြီးစိတ်ကိုအားကြလုံးပြည်စည်းဥစ္စာတော်အဲ့လိုပြန်ရှာတယ်ဆိုမှတော့ပြောက်သွားတဲ့အချိန်တွေကိုမပြောက်အောင်ကြိုးစားအဲ့ဒါနဲ့အမြဲတမ်းဝက်ကတ်ရက်တယ်အမြဲတမ်းဆိုတော့နေတိုင်းပေါ့နေတိုင်းဆိုပေမဲ့မရက်ဖြစ်တဲ့အခါလည်းရှိတာပေါ့လေမာတဲ့သူမရှိရင်အလုံးနေပြောချင်တာကတော့ကိုယ်ပတ်ဆံကိုရှာပြီးတော့မှကြောင်းတက်ခဲ့မဟုတ်ဘူးစာအုပ်ဖို့ဘာညာကြတော့အမေနဲ့တတ်တတ်မိဘတွေကပေးတာတွေ
စာအုပ်ဖို့ကိုရှားနေတယ်လည်းရှိတာမဟုတ်လားဘာသာတူရတော့ဆိုတော့လူတိုင်းအလုတ်လုတ်တာညီကိုမောင်နှမတွေအလုတ်လုတ်တာအလုတ်ကိုတံပိုးထားတဲ့စိတ်ရှိပတ်စံရလို့အလုတ်တံပိုးထားကနေအလုတ်နဲ့ပြောပြီးအလုတ်ကိုမလုတ်ဖဲကိုမနေနိုင်စာတုံးကတော့အမိခိုင်းတယ်စာတုံးကတော့အဖေခိုင်းတယ်စာတုံးကတော့လူကြီးတွေခိုင်းတယ်စာတုံးကတော့ပတ်စံရဖို့နောက်ကြတော့ဖုံဖုံတို့မှာအလုတ်လုတ်ရဖို့ပြင်းတဲ့စိတ်ဆိုတာတော်တော်ရှားလာတယ်ဒီအလုတ်လေးတွေလုံရင်ဒီအလုတ်လေးတွေလုံရင်ねဩအိမ်တိုင်းအိမ်တိုင်းမှာပတ်စံရှိတဲ့မိဘလည်းပဲသားသမီးကိုအလုတ်တံပိုးထားတတ်အောင်ဤတွေရှိတာပတ်စံနွမ်းမတဲ့မိဘလည်းပဲသားသမီးတွေကိုအလုတ်တံပိုးထားတတ်အောင်ဤတွေရှိတာအဲ့လိုမျိုးဖုံဖုံတို့ကငယ်ကလေးကမိဘကောင်းလို့ဆရာသမားကောင်းလို့ပတ်ဝန်းကျင်ကောင်းလို့ဘဝဖြောင်းလာတာပူများတယ်လို့ပြောပေါ့အဲ့တလို့ဖြောင်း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 စည်းဝါရှာနေလာအဲ့တခုရှိတာအဲ့လိုစည်းဝါရှာတဲ့အပြင်စိုးပွားစုကွယ်ဖုံဖုံတို့တဆဲဆိုပါစို့အမေရဲ့စီမံမှုကိုပြောတာအဲ့ဒါမဟုတ်ငါတပွဲတမတ်မောင်ငါတပွဲငားမှုမောင်ငါတပွဲတကြအဲ့ဒီခေတ်မုံနီလက်တုတ်တပွဲတကြမောင်ငါတပွဲငားမှုဖုံမုံတို့တနေ့တနေ့ပတ်စံတဆယ်ကိုအိမ်ကသုံးဖို့ရာအတွက်တော်တော်ပင်ပန်းတဲ့ကာလဖုံမုံတို့စကိုင်းတောတာပန်ရဆိုတာရှိတယ်တောတာပန်ရမှာဟိုဘက်တရက်ပင်စိတ်ရှိတယ်ထန်တော်ပန်ရှိတယ်အဲ့ဒီကြားထဲမှာတရက်ပင်စိတ်ဈေးလေးဆိုတာရှိတယ်ဈေးတန်းလေးရှိတယ်ဈေးဆိုင်မနေ့မနေ့ဆိုရင်အိုးမောင်ဟင်းကထွက်စားတဲ့လူတွေရှိတယ်မုံဒီနဲ့တုတ်ထွက်စားတဲ့လူတွေရှိတယ်ဖုံဖုံတို့ဆင်းရဲနွမ်းပါတဲ့အခါတုန်းကအမေကဘလို့စီစဉ်တယ်လဲဆိုအဖေကိုတိုင်လဖက်ရည်ဆိုင်ထိုင်ပြီးတော့လဖက်ရည်မတော့အမေကိုတိုင်ဈေးသွင်းရင်းနဲ့မောင်ဟင်းကမစားဘာဖြစ်လို့ဒါဒီပြောပြောနေရတာလဲဆိုတော့အိမ်တဲ့အိမ်မှာကြီးပွားတိုးတက်အောင်လုပ်ဖို့ဆိုတယောက်စီတယောက်စီမှာအလုတ်ကိုတံမိုးထားတဲ့စိတ်ရှိရအလုတ်ကိုတံမိုးထားတဲ့စိတ်ရှိုံနဲ့မကဘူးကိုဘလို့စားမလဲကိုဘလို့နေမလဲဆိုတာကြည်တက်မြင်တက်သိတက်တဲ့စိတ်ရှိရလူတယောက်စီတယောက်စီကအလုတ်တံမိုးထားပြီးတော့ဘလို့စားမယ်ဘလို့နေမယ်ဆိုတာကိုသိတက်မြင်တတ်ရင်တအိမ်လုံးတမိသားစုလုံးကအလုတ်ကိုတံမိုးထားတဲ့စိတ်တွေပေါ်လာမယ်တအိမ်လုံးတမိသားစုလုံးဘလို့စားကြမလဲဘလို့နေကြမလဲဆိုတဲ့လူမှုနေထိုင်မှုလူနေထိုင်မှုစနစ်ကလည်းသိလာပြောချင်တာကဒီလိုပါအမေကပဲအစီမံကောင်းတယ်လို့ပြောရမှာပေါ့အဖေလည်းမုံဟင်းကကြိုက်တာအမေလည်းကြိုက်တာသားရီသမီးတွေဆိုရင်တော့ပြောမနေနဲ့ဖုံဖုံတို့ငယ်တုန်းကအဲ့ဒီအချိန်နေအဲ့ဒီအချိန်မှာပတ်စံမရှိလို့မုံဟင်းကဈေးတန်းမှာထိုင်မစားဈေးဆိုင်မှာထိုင်မစားပတ်စံမရှိလို့ထိုင်မစားဘူးလို့ပြောတာထက်ပတ်စံမရှိဘဲနဲ့ထိုင်စားနေတဲ့လူတွေတပုံတချို့အဖေတွေကမိုးလင်းတာနဲ့လဖေးဆိုင်ထိုင်သားသမီးအတွက်ဘာမှကောင်းနေမထင်အဲတချို့အမေတွေကလည်းဈေးဝင်သွားရင်နဲ့အမုံတွေလက်တုပ်တွေခေါက်ဆွဲတွေမြည်ရှည်တွေစားကျင်တာစားအိမ်ပြန်ရောက်သားသမီးအတွက်ဘာမှပါမတော့အဲ့တော့မိဘတွေကအဲ့လိုမှကြုံရကြုံရမှအဲ့လိုစားတော့သားသမီးတွေလည်းပါဇက်ပါတာပဲစားကျင်တာအဲ့တော့သားသမီးတွေကဘာလုပ်ကုန်လို့ဆိုတော့သူတို့စားဖို့သူတို့လှုပ်အားတန်ဖို့မထားလို့ပတ်စံမရှိဒါမှမဟုတ်ရင်ပတ်စံရှိအောင်တော့အဖေတောင်အဲ့လိုစားတယ်အမေတောင်အဲ့လိုစားတယ်လို့တစ်ချိန်ချင်းသိလာလိမ့်မြင်ရင်မြင်မယ်ကြားချင်းကြားမယ်အဲ့ဒါလိုမဟုတ်ရင်တော့စိတ်ထဲကခံစားလာလိမ့်အဲ့ဒီကြရင်လေသားသမီးတွေကအိမ်ရန်ပတ်စံကြီးခိုးကုန်သားသမီးတွေကအိမ်ရန်ပတ်စံခိုးကုန်အဖေအမေကအိမ်တော်ဦးစီးပါအိမ်ကိုအုပ်ချုပ်နေတဲ့သူတွေပါအဖေအမေကစီးမရှိကမ်းမရှိနေတာအဖေကလည်းကြုံတယ်လို့စားမယ်အမေကလည်းကြုံတယ်လို့စားမယ်ကိုသားသမီးကိုတိုင်းသူပြည်သားအတွက်မကြည့်ဘူးဆိုရင်အင်းအသားသမီးတွေကအဖေပစံနိုင်ပြီပေါ့အမေပစံနိုင်ပြီပေါ့အမေအိတ်ထောင်တွေကအဖေအိတ်ထောင်တွေကနိုင်ပြီပေါ့အမေပစံဘုံတွေကနိုင်ပြီပေါ့ဖုံဖုံတို့အိမ်မှာအဲ့လိုမရှိတွတ်ကြည့်မောင်နှမတွေအဲ့ဒီတုန်းကဒီလို10ရောက်မစုံရင်တော့ဆိုမောင်နှမ6ရောက်နဲ့ထား10ရောက်10ရောက်ကိုတကြက်နဲ့တွက်10ကြက်မောင်ဟင်းကတပွဲ10ကြက်နဲ့တကြက်နဲ့တွက်အောင်တော့10ကြက်ကိုအမေဘာလုပ်လဲဆိုတော့မုတ်ဖက်ဝယ်တယ်ငါဝယ်တယ်အိမ်မှာပဲမုံဟင်းကချက်တာလူရှိရောက်ဟာနှစ်ချက်ဖိုးနဲ့ဗိုက်ရိုက်စားလို့မကုန်ဘူးအိုးဒါလေးတွေပြန်ပြောတော့ဝန်းလဲဝန်းတာတာလေးရှိတယ်
လူဆိုရင်မျက်ရည်လဲစရာကြီးကိုနေခဲ့ရတဲ့ဘဝမှာအိုးဒီလိုစင်စင်ရဲရဲနဲ့အိုးလဖက်ရည်ဆိုင်မဟင်္ဂဆိုင်မှာတောင်ထိုင်မစားရတဲ့အစင်တန်းပို့လို့ဆိုပြီးစိတ်ပြက်တာမျိုးဝင်နေတာမဟုတ်ဘူးတွေ့ကြည့်ခူမသွားဝင်စားလို့ရှစ်ချက်ကုန်မယ်အစားတော့ကိုအိမ်မှာနှစ်ချက်နဲ့ဗတ်ရိုက်စားလို့ရတယ်ဒါကြောင့်မို့ဒို့အမေကအဲ့ဒါလို့အမေဟုတ်အဲ့ဒါလို့အမေဟိဒို့အဖေကအဲ့ဒါလို့အဖေဟိလို့လူကြားတဲ့ပြောရဲ့ဒါတမို့မေတော်ကြီးဆုံးလုံးကပြောလိုက်တယ်ငါအမေလို့အမေမျိုးငါရလိုက်တာဟာအာရဝန္တာကြည်နှက်เสียပါငါအဖေလို့အဖေမျိုးငါရလိုက်တာဟာအာရဝန္တာကြည်နှက်เสียပါအဲ့တော့ကို့ဆရာလို့ဆရာမျိုးဒို့ဆရာလို့ဆရာမျိုးဒို့ရလိုက်တာဟာအာရကြည်နှက်ဝန္တာเสียပါအဲ့ဒါနဲ့ပဲဖုံမှုတို့ဘဝကတဖြည်းဖြည်းချင်းတက်လာတဖြည်းဖြည်းချင်းတက်လာတာပျောက်တာကိုရှာတယ်ပြည့်စည်မဟုတ်ဘူးအချိန်အပြောက်မခံပြက်တာကိုပြင်းတယ်လမ်းပြီးထွက်ပြီးတော့ကိုစင်းစင်းရင်းနဲ့စားတာမျိုးကိုပြက်တယ်လို့ပြောချင်အိမ်ကသားသမီးကိုလှဲ့မကြည့်ကိုကြသုံးဖြုံစားတဲ့အဖေစားတဲ့အမေသုံးဖြုံနေတဲ့မိဘတွေရှိကြမှာပဲအဲ့ဒါမျိုးကိုပြက်တယ်လို့ခေါ်ချင်အဲ့တော့မိဘလှုပ်တဲ့သူအိမ်ကိုအုပ်ချုပ်တဲ့သူကမှပျက်စီးနေရင်သားသမီးတွေနောက်ကခိုးပြီပေါ့သားသမီးလည်းပါးစပ်ပေါက်ပါတာပဲအဲ့တော့ခိုးတဲ့အကျင့်တက်လာပြီအလုတ်တံမိုးထားတဲ့အကျင့်တွေပျောက်ကုန်ပြီခိုးတယ်ယူတယ်အိုးဒီမိဘဆိုတာသားသမီးကိုအရေးလိုမိုးနေရဒီသားသမီးဆိုတာမိဘကိုကြည့်နေရဖုံဖုံတို့ဘဝမှာအဲ့ဒီမုံဟင်းကအိမ်မှာချက်စားချက်စားအမိတစ်ပတ်တစ်ခါတော့ချက်ကျွေးတယ်တစ်ပတ်တစ်ခါတော့ချက်ကျွေးတယ်ပြောစရာရှိတာပေါ့အဲ့လိုဆိုရင်မောင်ဟင်းကဆိုင်နေဘယ်ရောက်ရတော့မှာတော့မုတ်တိလက်တဲ့ဆိုင်နေဘယ်ရောက်ရမှာလဲလဖေးဆိုင်နေဘယ်ရောက်ရမှာတော့လို့ပြောကြလိမ့်မဟုတ်ဘူးကိုကမပြည့်စုံနွမ်းပါတဲ့အချိန်မှာဖြုံးမပြည့်ဖို့အရေးကြီးတာစီးစနစ်ရှိဖို့အရေးကြီးတာပြောတာဒီမှာရန်ကုန်ကတက္ကသိုလ်မှဒီမန္တလေးကတက္ကသိုလ်မှဒီအရွယ်ရောက်လာတော့ပြောပါတယ်ပြည့်စုံဥစ္စာပြည့်စုံတဲ့သူတွေများကြတော့ဟဲတပတ်ကိုတရက်လောက်တနင်္ဂနွေတရက်လောက်ရုံးပိတ်ကြောင်းပိတ်လုပ်ငန်းတွေနားပြီးတော့မိဘနဲ့သားသမီးတစ္ဆပွားရင်းတဲ့ကိုထမင်းစားတဲ့အခါမှာချက်ပြုတ်ပြီးမစားနဲ့ဆိုင်နေဆိုင်နေဘယ်ဆိုင်သွားမလဲသွားစားဘယ်ဆိုင်သွားမလဲသွားစားမိသားစုတွေလည်းရင်းနှီးတယ်နောက်ဆုံးကိုကတတ်နိုင်စားနိုင်တဲ့သူဆိုတော့အဲ့ဒီဆိုင်ဝါးရဲ့စားရင်အဲ့ဒီဆိုင်စည်းဝါးဖြစ်တယ်သူများကိုလည်းလူရာရောက်တယ်ကူရာရောက်တယ်အဲ့တော့ကို့အဆင်ကဘယ်လိုလဲကိုကကို့အိမ်မှာနေမုံဟင်းကချက်စားတဲ့နဲ့အဆင်ဆိုရင်အဲ့ဒီတိုင်းပဲစားကြတယ်ဒါမှမဟုတ်ဆိုင်ထွက်ပြီးတပတ်တခါစားတဲ့နဲ့စားနိုင်တဲ့အခြေအနေဆိုလဲစားကြဒါမှမဟုတ်ရင်လည်းပဲအိမ်မှာပဲချက်ပြုတ်ပြီးတော့ညနေစာလေးဝိုင်းစုစားတဲ့ဆိုရင်လဲစားကြတပတ်တခါတော့မိသားစုတွေလက်ဆုံးစားကြပါဒါနဲ့ပတ်သက်ပြီးလဲအသေးစိတ်ပြန်ပြောပါဦးအဲ့တော့ဖုံဖုံတို့ဘဝမှာဘဝဖြောင်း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 လာတယ်ဘဝဖြောင်းဖြောင်းတစ်စီတစ်စောင်းဆိုတာဒီအဖေမျိုးနဲ့နေခဲ့ရလို့ဒီအမေမျိုးနဲ့နေခဲ့ရလို့ဒီလိုအသီးလေးတွေရှိလာအော်အဲ့ဒါကြောင့်မို့ဆင်းရဲနွမ်းပါတဲ့သူတွေပပျောက်ပြီးတော့ជីវချမ်းသာခြင်းជីវချမ်းသာမှုမရသေးရင်တော့အလက်လက်တန်းစားဖြစ်ချင်ကိုကိုကိုတယောက်ချင်းစီကစပြင်းပါကို့မိသားစုတွေကစပြင်းပါကို့အချင်းနေနဲ့ကိုဘလို့လှမ်းသွားရမလဲជីវချမ်းသာကို့အချင်းနေနဲ့ကိုဘလို့တက်လှမ်းရမလဲជីវချမ်းသာအောင်ဆိုတာသဘောပေါက်လာပါတယ်နားလည်လာပါတယ်ဘုရားရှင်ကိုတော်မြတ်ကြီးဟောတော်မူတဲ့ပြောက်တာကိုရှာပြက်တာကိုပြင်းစင်ញញံရှိပညာရှိဟာအမှုထားလေးပါးကြီးပွားကြောင်းအဲ့ဒီတရားနဲ့အဲ့ဒီအတိုင်းသာကျင့်တဲ့မိဘတွေနဲ့နေရရင်ကြည့်တဲ့အိမ်ကိုအုပ်ချုပ်တဲ့သူနဲ့နေရရင်ဘလောက်ကြီးပွားတိုးတက်လိုက်မလဲဖုံဖုံတို့ဘဝဒီလိုနဲ့စားနိုင်တောက်နိုင်ပြီးတော့အင်ဂျင်နီယာဖြစ်လာတာကြီးပွားတိုးတက်လာတာပါဩဘဝဖြောင်းမှုဆိုတာကိုယ်စိတ်ဓာတ်ကောင်းရှိရင်လည်းဖြောင်းတယ်မိကောင်းဖာကောင်းဆရာသမားကောင်းတွေတွေ့ရင်လည်းဖြောင်းနေဒါကြောင့်မိကောင်းဆရာမိကောင်းဖာကောင်းဆရာသမားကောင်းတွေကိုလက်လွတ်မခံမဲ့နီးခံပညာရှိတွေကိုအဆုံးရှုံးမခံမဲ့နီးခံပြီးတော့လျှောက်လန်းရင်ဖြောင်းတန်းတဲ့ဘဝအတိုင်းအထက်တန်းကြကြမြန်နှပန်းလှလှနေနိုင်တဲ့သူတော်ကောင်းတွေဖြစ်နိုင်ပါတယ်သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း